အခုမြန်မာပြည်မှာတရားထိုင်နေလို့ဆိုတာတရားထိုင်နေလို့ဆိုတဲ့ဝါဟာရကြောင့်မို့လို့တရားအထုတ်ရင်ထိုင်မှတရားအထုတ်ရတရားအထုတ်တာလို့စိတ်ထဲမှာအစွဲတစ်ခုဖြစ်သွားတတ်ကြကမ္မထမ်းထိုင်နေလို့တရားထိုင်နေလို့တကယ်ဆိုလိုတာကတော့တရားနှလုံးသွင်းတယ်လို့ပြောလို့ရှိရင်ထိုင်နေသည်ဖြစ်စေလမ်းလျှောက်နေသည်ဖြစ်စေအလုံးလုံးနေသည်ဖြစ်စေတရားနှလုံးသွင်းဖို့ကအရေးကြီးပါတယ်နော်တရားနှလုံးသွင်းဖို့ကအရေးကြီးတယ်ဒါကြောင့်မို့စာပေကျမ်းကမှာသုံးတဲ့အခါမှာဘာဝနာလို့ဆိုတဲ့စကားလုံးရှိတယ်ဒီကမ္မထာတရားအထုတ်တယ်ဆိုတာဘာဝနာအလုပ်ဘာဝနာဆိုဒီမှာကိုယ်တဏ္ဍာမှာတတိတမ္ပစေညသမာဓိဆိုတာတွေမဖြစ်သေးရင်ဖြစ်အောင်လုပ်တယ်ကောင်းမြတ်တဲ့အာယုန်တစ်ခုပေါ်မှာအခြေစိုက်ပြီးတော့တတိတွေဖြစ်အောင်လုပ်တယ်တမ္ပစေညဆိုတဲ့အစဉ်ဉ္တရားတွေဖြစ်ပေါ်လာအောင်လုပ်တယ်သမာဓိဆိုတဲ့တည်ငြိမ်မှုတွေဖြစ်ပေါ်လာအောင်လုပ်တယ်ဖြစ်လာတဲ့တတိတမ္ပစေညသမာဓိဆိုတဲ့တရားတွေတိုးပွားလာအောင်လုပ်တာကိုဘာဝနာလို့ခေါ်တယ်အကျဉ်းချုပ်ကတတိဖြစ်အောင်လုပ်တယ်တတိတိုးအောင်လုပ်တယ်သမာဓိဖြစ်အောင်လုပ်တယ်သမာဓိတိုးအောင်လုပ်တယ်ပညာဖြစ်အောင်လုပ်တယ်ပညာတိုးအောင်လုပ်တယ်လို့ဒီလိုဆိုတာနော်အဲ့ဒါကိုဘာဝနာလို့ခေါ်တယ်အဲ့တော့ဘာဝနာလုပ်ငန်းလုပ်တဲ့အခါမှာဣရိယာပုတ်၄မျိုးနဲ့လုပ်နိုင်တယ်ဣရိယာပုတ်၄မျိုးဆိုတာလျှောင်းထိုင်ရပ်သွားသို့တော့လျှောင်းခြင်းဣရိယာပုတ်ဟာတမာတိလုပ်ငန်းလုပ်လိုက်လို့ရှိရင်အိပ်ပျော်သွားခြင်းကိုအားပေးတာဖြစ်သောကြောင့်နော်လျှောင်းခြင်းလုပ်ငန်းကိုတော့သိပြီးမရွေးချယ်သင့်ဘူးစိန်ခံလောရရောက်သွားမြတ်စွာဘုရားကလည်းကာမတုခန္တိကနိယောဂောဆိုတာမျိုးရှောင်မိုးပြောထားတယ်လေသက်သာအောင်နေတာမျိုးမလုပ်ရဘူးပေါ့တရားထုတ်တဲ့အခါမှာသက်သာအောင်လုပ်တယ်ဆိုတာမျိုးမလုပ်အောင်ခန္ဓာကိုယ်ကိုအသုံးချတဲ့အခါမှာကိုလုပ်တဲ့လုပ်ငန်းနဲ့စီလျော်ညီညွတ်တဲ့ဣရိယာပုဂ္ဂိုလ်ရွေးချယ်ရတယ်မြတ်စွာဘုရားကအားပေးတာပါတော့ဆိုလို့ရှိရင်စင်ကမာဓိကတောတမာတိထိရတရောဆိုတဲ့စကားဈဉ္ဉံလျှောက်လို့ရတဲ့တမာတိကပိုးခိုင်မာတယ်လို့တော့မြတ်စွာဘုရားပြောတယ်အဲ့တော့ဈဉ္ဉံလျှောက်ခြင်းသည်အိတ်ချင်းဣရိယာပုနဲ့ဆန့်ကျင်တယ်လုံလဝိရိယစိုက်ထုတ်တယ်ပေါ့အဲ့တော့ဈဉ္ဉံလျှောက်ပြီးတော့တရားထုတ်တာလည်းကောင်းတယ်နောက်တစ်ခုထိုင်ခြင်းဟာအိဋ္ဌာလောက်ခန္ဓာကိုယ်လျှော့ချထားတာမဟုတ်ဘူးထိုင်ထားသည့်အတွက်ကြောင့်လူဟာခန္ဓာကိုယ်အနေထားဟာတတိထားရတဲ့အနေထားမျိုးဖြစ်တယ်ပေါ့ဈဉ္ဉံလျှောက်ထားလောက်လည်းတတိမထားရဘူးတရားကိုအယုံပြုလို့ရအောင်ဈဉ္ဉံလျှောက်တဲ့အခါကျတော့သူကလဲမှာပြုမှာတို့ဘာတို့ဒါတွေကတတိထားစရာတွေများလာတယ်ပေါ့ထိုင်နေတာကြတော့လဲတာလည်းမဖြစ်နိုင်ဘူးခုနတုန်းကလုံလဝိရိယမရှိသည့်အတွက်ကြောင့်အိပ်ပျော်သွားတာလည်းမဖြစ်နိုင်ဘူးအဲ့တော့ထိုင်ခြင်းဆိုတဲ့ဣရိယာပုတ်သည်လုံလဝိရိယကိုမလျှော့လွန်းမတင်းလွန်းဆိုတဲ့အနေအထားမျိုးကိုဖြစ်ပေါ်စေတတ်သောကြောင့်ထိုင်တဲ့ဣရိယာပုတ်ကလည်းကောင်းတဲ့ဣရိယာပုတ်တစ်ခုပဲလို့ဒါကြောင့်မို့ထိုင်ခြင်းသွားခြင်းဒီနှစ်ခုကိုမြတ်စွာဘုရားတရားတော်ထဲမှာနိသိဏေနစင်ကမေနနိသိဏေနဆိုတဲ့စကားလုံးနှစ်ခုအသုံးပြုပြီးတော့မြတ်စွာဘုရားတရားနှလုံးသွင်းပြီဆိုလို့ရှိရင်အဲ့ဒီဣရိယာပုတ်နှစ်ခုဟာကောင်းတယ်လို့ပြောတာဒါနဲ့ပဲလုပ်ရမယ်အိပ်ပြီးမလုပ်ရဘူးလို့ဒီလိုပြောတာမဟုတ်ဘူးအိပ်ပြီးတရားနှလုံးသွင်းလဲဖြစ်တာပဲဖြစ်တာနော်အရေးကြီးဆုံးကဘာလဲလို့ဆိုရင်ဘာဝနာလုပ်ငန်းမှုသည်စိတ်လုပ်ပဲဖြစ်တယ်စိတ်လုပ်ပဲဖြစ်ထိုင်ပြီးတော့စိတ်ကတခြားရောက်နေလဲဘာဝနာမဟုတ်ဘူးလမ်းလျှောက်နေရင်စိတ်ကဟိုရောက်ဒီရောက်ဆိုလဲဘာဝနာမဟုတ်ဘူးတတိကိုဖြစ်အောင်မလုပ်ဘူးတမ္ပဇင်ညတို့သမာဓိတို့ဖြစ်အောင်မလုပ်ဘူးဆိုရင်ဘာဝနာမဟုတ်ဘူးအဲ့ဒါကြီးအဲ့တော့ထိုင်တာတို့အိတ်တာတို့လမ်းလျှောက်တာတို့မတ္တယထာတို့ဒါတွေကအဓိကမဟုတ်
ဒီမြန်မာနိုင်ငံမှာတောင်မှတခါတော့မတ်တရက်ပြီးတော့တရားထုတ်တဲ့ဆရာတော်ကြီးတစ်ပါးရှိတယ်မတ်တရက်ပြီးတော့အထုတ်တဲ့ဆရာတော်ကြီးအဲဒီဆရာတော်ကြီးကိုအတူယူပြီးတော့နောက်ကလိုက်ပြီးတော့မတ်တရက်ပြီးလောက်ကြတာတွေလည်းရှိတယ်ပေါ့အဲ့တော့မတ်တရက်တာကိုအနေထားနဲ့ကိုတင့်လျော်တယ်ဆိုရင်လောက်ပေါ့မတင့်လျော်ဘူးဆိုရင်တော့မလောက်နဲ့ဒီလိုဆိုလိုတာနော်ဒီဟာမြတ်စွာဘုရားကမတ်တရက်ပြီးမှတရားထုတ်ရမယ်လို့လည်းမပြောဘူးထိုင်ပြီးမှတရားထုတ်ရမယ်လို့လည်းမပြောဘူးနော်တင့်လျော်တဲ့ဣရိယာပုနှစ်ခုကိုအသိဉာဏ်တွေတတိတံစဉ္ညာတွေတိုးတက်မဲ့ဣရိယာပုကိုယ်တိုင်ရွေးချယ်ပြီးတော့အထုတ်နိုင်ခွင့်ရှိတယ်ဒါကထိုင်ခြင်းလမ်းလျှောက်ခြင်းဆိုတာအဓိကမဟုတ်ဘူးခန္ဓာကိုယ်ရဲ့ရည်ရှိတည်တတ်မှုထိန်းနိုင်သိမ့်နိုင်မှုကိုသာလည်းအကျိုးပြုတာတရားနဲ့ပတ်သက်ပြီးတော့ဒါတွေကမထူးခြားဘူးသို့တော့အာနာပါနနဲ့ပတ်သက်တဲ့အခါကျတော့မြတ်စွာဘုရားကပန္လင်္ကံအာဘုစိတ်တဝါဥစုံကာယံပဏိဒါယလို့ထိုင်မုံထိုင်နေလေးကိုမြတ်စွာဘုရားညွှန်ပေးတာပင်မလင်ခွေးထိုင်ခါထက်ခန္ဓာကိုယ်ဆက်ခေါင်းထီအောင်မမတ်ကလေးထားဒါကဘာဖြစ်လို့အဲ့လိုထားခိုင်းတာတော့ဆိုတမာတိလုပ်ငန်းလုပ်လို့ရှိရင်ကြာကြာထိုင်ရတယ်သူကကြာကြာမထိုင်မနဲ့ခဏခဏပြောင်းလို့ရှိရင်ဘာနဲ့ဥပမာတူတုံးဆိုလို့ရှိရင်နေရာပြောင်းလိုက်တာနဲ့တမာတိကပြက်သွားတယ်တမာတိကပြက်သွားရှင်းတော့ကမီးရဖို့ဆိုတာဘာလို့ရတော့ခုခေတ်လူမီးချစ်တွေပါလေအလွယ်တကူမီးဖြစ်စေနိုင်တဲ့ဒီပစ္စည်းတွေမရှိသေးဘူးပေါ့မရှိတဲ့အခါကျတော့မတ္တမမာတဲ့အနှစ်သားဒုတ်ချောင်းနှစ်ချောင်းကိုအားဖိပြီးတော့အားထည့်ပြီးတော့ပုတ်ရမိပုတ်ခုံနဲ့ပုတ်ချီလို့ခေါ်တယ်တက်သားချောင်းနှစ်ချောင်းကိုပုတ်တဲ့အခါမှာပူးလာတဲ့အချိန်မှာမောသေးတယ်ခဏနာအောင်မယ်ဆိုအေးသွားပြီမရအစပြန်စားရအဲ့တော့နားလို့မရဘူးသူကပုတ်ဆက်ပြီးတော့ပုတ်ပါများတဲ့အခါကျတော့မိထားတောက်မယ်ပေါ့အဲ့ဒီကြတော့မှသူကကိုလိုချင်တဲ့မီးရဒါကြောင့်မလို့ရှေးဆရာတော်ကြီးတွေကရေးတဲ့ထဲမှာတရားထုတ်တယ်ဆိုတာမိပုတ်ယောက်ျားပမာလားတို့မနာမနေသူကမိပုတ်တဲ့လူလို့နားလို့မရဘူးစက်တိုက်အထုတ်သမထကျင့်စဉ်တွေပါလေကျင့်ပြီဆိုရင်နေရာပြောင်းတာတို့ဘာတို့ဒီလိုမလုပ်ဘဲနဲ့တထိုင်နဲ့တမာတိအရှိန်ကောင်းအောင်လုပ်တာဒီလိုဆုပ်လို့တာပေါ့နော်အဲ့ဒါလိုလုပ်ရမယ်လို့ပြောတယ်အဲ့တော့ဒီကိုယ်နဲ့တင့်တော်တဲ့ဣရိယာပုကိုရွေးချယ်ပြီးအဓိကကဘာလဲဆိုတာကိုသိဖို့လိုတယ်ပေါ့ဘာဝနာလုပ်ငန်းဟူသည်မနောကံလုပ်ငန်းဖြစ်သည်နော်ကာယကံမဟုတ်ဘူးဝစီကံမဟုတ်ဘူးပြောရတဲ့ဟာမဟုတ်ဘူးကိုယ်ဒီလက်ရောက်ကိုယ်လှုပ်ရှားပြီးလုပ်ရတဲ့အရာမဟုတ်ဘူးဘာလဲလို့ဆိုရင်မနောကံစိတ်ထဲမှာအလုပ်လုပ်ရမယ်ဒါစိတ်ထဲမှာအလုပ်လုပ်တယ်ဆိုတာကိုယ်စိတ်ကိုအတိဆုံးပဲအာယုန်နဲ့စိတ်ဆိုတာအာယုန်နဲ့အမြဲတမ်းဒီဆက်ပြီးတော့အာယုန်ရှိရကိုစိတ်ကလည်းအမြဲသွားနေတာအာယုန်နဲ့စိတ်နဲ့ကအမြဲဆုံစည်းနေတာမဆုံစည်းရင်လည်းစိတ်မဖြစ်ဘူးစိတ်နဲ့အာယုန်စိတ်ရှိနေတယ်များအာယုန်ရှိနေတယ်ဆိုတာမှတ်ထားပြီစိတ်ဆိုတာအာယုန်နဲ့ကင်းပြီးတော့ဖြစ်တဲ့စိတ်ဆိုတာဘယ်စိတ်မှမရှိဘူးနောက်ဆုံးမှနိဗ္ဗာန်ကိုအာရုံပြုတဲ့စိတ်အလွန်သိမ်မွေးတဲ့စိတ်ဒီပင်လေနိဗ္ဗာန်ဆိုတဲ့အာယုန်ကိုအာယုန်ပြုသေးတာအဲနိဗ္ဗာန်အာယုန်မရှိရင်မက်စိတ်ဖို့စိတ်ဆိုတာဖြစ်နိုင်ဘူးအဲ့တော့သူအာယုန်လေးနဲ့သူစိတ်နဲ့ဒီလိုအာယုန်ရှိမှစိတ်ဖြစ်တယ်တချို့ကအာယုန်နေငြိမ်းသွားပြီးတော့စိတ်ကလေးကြီးပဲကြံတော့တယ်ဆိုတာဒါအဓိပ္ပာယ်မရှိဘူးနော်ပြောကြတယ်အာယုန်မရှိဘဲနဲ့စိတ်ကလေးကြီးကြံရစ်တယ်ဆိုတာမဖြစ်ဘူးအဲ့ဒါမျိုးသူမသိတာမရှိတာမဟုတ်ဘူးမသိတာနော်အာယုံကပျောက်သွားပြီးတော့စိတ်ကလေးကြီးပဲကြံရစ်တယ်ဆိုမှဖြစ်ဘူးဒီဟာနှစ်ခုကဘယ်တော့မှခွဲလို့မရတဲ့အရာနှစ်ခုပဲစိတ်ဆိုတာအာယုံထဲမှာပဲအမြဲတမ်းတွဲပြီးတော့ဖြစ်တယ်ဒါကြောင့်မို့စိတ်ရဲ့အမှတ်လက္ခဏာပြောတဲ့အခါမှာအာရမဏဝိသန္ဒနာလက္ခဏာအာယုံနဲ့ကင်းပြီးစိတ်ဆိုတာဘယ်တော့မှမဖြစ်ဘူးတဲ့ဖြစ်သည်မြစိတ်ဟာအာယုံရှိရမယ်ရှိတဲ့အာယုန်ဒီတိမ်မွေးတဲ့အာယုန်ရင်လည်းဖြစ်ခြင်းဖြစ်မယ်ကျမ်းတမ်းတဲ့အာယုန်လည်းဖြစ်မယ်ဒါကြောင့်မို့ကမ္မထာအလုပ်ဝိပဿနာအလုပ်သို့မဟုတ်သမထဘာဝနာဝိပဿနာဘာဝနာအလုပ်ဆိုဒီမှာစိတ်ရဲ့အလုပ်ဖြစ်သောကြောင့်
စိတ်ကိုပဲအဓိကထားကြရမှာဖြစ်တယ်ပေါ့ကိုယ်စိတ်လေးကဘာအာယုံနဲ့သွားနေတယ်လဲဆိုတာကိုစောင့်ကြည့်ခြင်းပဲဖြစ်တယ်ပေါ့အဲ့ဒါစောင့်ကြည့်တာဘယ်သူကစောင့်ကြည့်ပေးလို့ဆိုတတိကစောင့်ကြည့်ပေးနေတယ်တတိလစ်သွားတာနဲ့တပြိုင်နက်စိတ်ကလည်းလစ်သွားပြီးသားမှတ်ပြီအဲ့ဒါကြောင့်မလို့တတိအားနည်းနေတာကိုစိတ်ထဲမှာတတိလေးတိုးတက်လာအောင်လေ့ကျင့်ခန်းလုပ်ပေးတာ mental exercise ပေါ့လေ့ကျင့်ခန်းလေးလုပ်တာဟုတ်ဒါကမ္မထအထုတ်တယ်လို့ဒီလိုပြောတာအဲ့တော့စိတ်ကလေးနဲ့အာယုံလေးနဲ့အမြဲတမ်းတွဲနေအောင်ဟာဒီတရားထိုင်မှမဟုတ်ဘူးပေါ့ဘယ်အချိန်ပဲဖြစ်ဖြစ်သွားရင်လာရင်စားရင်လည်းတွဲထားလို့ရတာပဲတွဲလို့ရတယ်ပေါ့ဖြစ်ပေါ်နေတဲ့အားလေးတွေကိုအာယုံစိုက်ဖို့အဲ့ဒါဟာအဓိကအလုပ်ဖြစ်တယ်လို့အဲ့ဒါလို့မဟုတ်လို့ရှင်ငါကဘယ်နှစ်နာရီထိုင်နိုင်တယ်ထိုင်ပြီးတော့ဟုတ်တယ်ဘာလို့နေမှမသိတာထိုင်ပြီးငုတ်တုတ်အိတ်တဲ့လူတွေလည်းရှိသေးတယ်လေထိုင်ပြီးအိတ်နေတာလည်းရှိတယ်တီကိုသွားတော့တီကိုကျွန်းမှာအမျိုးသမီးတယောက်ကရှိတယ်သူခဏထိုင်လိုက်တာတဲ့ထိုင်လိုက်တာနဲ့အကုန်လုံးဘာမှမသိတော့ဘူးတဲ့စိတ်ရောရုပ်ရောချုပ်သွားတာအဲ့ဒါနိဗ္ဗာန်ရောက်သွားတယ်လို့သူကထင်အိပ်ပျော်သွားတာနေမှာပါလို့ဘုန်းကြီးပြောတယ်အိပ်ပျော်သွားရင်လည်းဘာမှမသိဘူးလို့နိဗ္ဗာန်ရောက်သွားရင်ကတော့သိတယ်နိဗ္ဗာန်ရောက်တာဘာမှမသိဘူးမဟုတ်ဘူးသိနေတယ်တိမ်မွေးတဲ့အာယုံတိမ်မွေးတဲ့စိတ်ကလေးကသိနေရမယ်တခုရှိနေတယ်သူကဖြစ်နေတာကြီးပဲအများအားဒီဖြစ်ပြက်ဆိုတဲ့စိတ်ဓာတ်တန်တတိကသူကပြက်သွားတယ်လို့မရှိဘူးပြက်သွားတယ်လို့မရှိဘူးပြက်သွားရင်လည်းလူလည်းပြက်ပြီပေါ့မရှိဘူးမပြက်ဘူးသူကတန်တတိဆိုတဲ့ဖြစ်စဉ်ကြီးတခုကရက်လို့မှမရဘူးသူကရက်လို့မရဘူးရက်လို့ရတယ်ဆိုတာအလွန်တမာတိကောင်းတဲ့အခါကျတော့စိတ်နဲ့ပတ်သက်တဲ့ဖြစ်စဉ်တခုကို pause လုပ်လို့တော့ရလုံးဝရပ်ပြစ်တာမဟုတ် pause တော့လုပ်လို့ရအဲ့ဒါ pause လုပ်တာတောင်မှအရိယာပုဂ္ဂိုလ်တိုင်းလုပ်လို့မရဘူးယဟန္တာဖြစ်ုံနဲ့လုပ်မရဘူးဇန်လည်းရရမယ်နော်ဇန်ဒီအားလုံးလည်းရရမယ်ဝိပဿနာလည်းပဲကျွမ်းကျင်ရမယ်ယဟန္တာတော်၎င်းအနာဂံတော်၎င်းဖြစ်ရမယ်အဲ့ဒီပုဂ္ဂိုလ်မျိုးမှာစိတ်ကို pause လုပ်လို့ရတာကျန်တဲ့ပုဂ္ဂိုလ်ကလှုပ်ချင်လို့မရဘူးလှုပ်ချင်လို့မရဘူးအမှန်မှအချိန်ကောင်းပြီးတော့သွားနေတာဖြစ်တယ်ပေါ့ဒါကအခြေခံသိဝေရလေးတွေပြောတာသီလဒါနသီလဘာဝနာသို့မဟုတ်သီလသမာဓိပညာဒီနှစ်ခုထဲမှာသမာဓိနဲ့ပညာကိုဘာဝနာလို့ခေါ်တယ်ဘာဝနာလုပ်ငန်းနဲ့သွားရမှာအဲ့ဒါနောက်ဒါနသီလဘာဝနာကြတော့သမာဓိနဲ့ပညာဒီနှစ်ခုကိုတိုးပွားအောင်လုပ်တာအဓိကပေါ့လေအဲ့တော့ဘာဝနာ2မျိုးရှိတယ်ဘာဝနာ2မျိုးကဘာလဲလို့ဆိုရင်သမထဘာဝနာနဲ့ဝိပဿနာဘာဝနာလို့ဘာဝနာ2မျိုးရှိတယ်သမထဘာဝနာဆိုတာမိမိစိတ်ကလေးကိုအာယုံလေးတစ်ခုပေါ်မှာတင်မယ် focus လုပ်တာအာယုံလေးတစ်ခုလေးပေါ်မှာစိတ်ကလေးကိုလွတ်ထားတာပို့ထားတာတခြားကိုမသွားအောင်ထိမ့်ပေးထားအဲ့တော့ဒီအလုပ်ကလည်းလွယ်တဲ့အလုပ်တော့မဟုတ်ဘူးဒါသမာဓိလုပ်ငန်းလို့ခေါ်တယ်အာယုံလေးတစ်ခုပေါ်မှာစိတ်ကိုငြိမ်သွားအောင်ထိမ့်တာထိမ့်လို့လုံးဝငြိမ်သွားပြီဆိုလို့ရှိရင်သူကစိတ်ရဲ့စွမ်းအားတွေပြည့်လာနောက်ဆုံးမှာဆံရလာတယ်ဆံရလာတယ်အဘိညာဉ်တွေရလာတယ်ဒီမှာသူကသူ့အထွတ်ထိပ်ရောက်တယ်လို့ခေါ်တာအဲ့ဒါသမာဓိလုပ်ငန်းရဲ့အထွတ်ထိပ်ဝိပဿနာဆိုတာကြတော့အဲ့လိုစိတ်ကိုတစ်ခုတည်းနေရာမှာငြိမ်နေအောင်ထိန်းเสียမလို့သူကအဲ့လိုထိန်းထားရင်လည်းဖြစ်သမျှတွေကိုသူကမသိလိုက်မှာမဟုတ်ဝိပဿနာဆိုတာပညာကိုအဓိကထားတတိနဲ့တမ္ပစညာကိုတိုးပွားအောင်တော့ဝိပဿနာတရားသမာဓိမပါဘူးလားလို့ဆိုပါတယ်သူကအဓိကမဟုတ်သမာဓိကနောက်လိုက်ပဲအဲ့တော့ဝိပဿနာကြတော့ဘာလို့ရမှာတော့ဆိုဖြစ်သမျှအာယုန်ဒီပေါ်မှာသူ့ရဲ့အာယုန်ရဲ့သဘာဝကိုသိအောင်ကြိုးစားသူ့ရဲ့သဘာဝကိုသိအောင်ကြိုးစားပထမအဆင့်အာယုန်ရဲ့သဘာဝကိုသိအောင်ကြိုးစားသူ့အတိုင်းသိအောင်ကြိုးစားဥပမာပဲထင်ရှားအောင်ပြောရမယ်ဆိုရင်ခန္ဓာကိုယ်ထဲမှာထွက်လေဝင်လေလေးလှုပ်ရှားနေတာလှုပ်ရှားနေတာရဲ့လေရဲ့သဘာဝလေးတစ်ခုပဲအဲ့ဒီသဘာဝလေးကိုသိအောင်ကြိုးစားနေတာအဲ့လိုကြိုးစားတယ်ကြိုးစားတော့အဲ့ဒီသိလိုက်
လှုပ်ရှားတဲ့သဘာဝလေးရတစ်ခုလိုက်ပြီးတော့သိတာလေးရသဘာဝတစ်ခုဆိုသူသဘာဝနှစ်ခုထင်ရှားလာတာသူတစ်ခုတည်းမဟုတ်နှစ်ခုဖြစ်လာထက်လေဝင်လေပေါ်မှာသမထကျင့်စဉ်ကျင့်မယ်ဆိုလို့ရှိရင်ထက်တဲ့လေဝင်တဲ့လေလေးပေါ်မှာထိတဲ့နေရာလေးမှာစိတ်ကိုတခြားမရောက်စေပဲနဲ့လေတိုးတဲ့နေရာလေးတင်အာယုံစိုက်ပြီးတော့မှတ်တဲ့အခါမှာနမိတ်တာလို့ဆိုတဲ့နိမိတ်ထင်းရောင်မြင်အောင်လေးတွေပေါ့ဒီလေကသဘာဝအတိုင်းမဟုတ်တော့ဘဲနဲ့ထင်းရောင်မြင်အောင်ပေါ်လာတာကိုနမိတ်လို့ခေါ်တယ်အဲ့ဒီနမိတ်ပေါ်မှာဆက်ပြီးအလုံးလုံးလို့ရှိရင်ခုနကသမထကျင့်စဉ်တစ်ခုဖြစ်သွားအဲ့လိုမဟုတ်ဘဲနဲ့ထက်လေဝင်လေလေးမှာတိုးတဲ့လေလေးကတစ်ခုလေတိုးခံရတဲ့အသားဆိုင်လေးမှာရှိတာကတစ်ခုထိမှန်းသိလိုက်တဲ့အသည့်လေးရတစ်ခုဆို၃ခုမှတ်တယ်အဲ့ဒါကြတော့ဝိပဿနာလို့ခေါ်တယ်ဝိပဿနာဖြစ်သွားတယ်၃မျိုးရှိတာ၃မျိုးတစ်ပြိုင်နက်ဖြစ်သွားတယ်အဲ့တော့အဲ့ဒီလို၃မျိုးတစ်ပြိုင်နက်ဖြစ်တာလေးတွေဟာနောက်ဆုံးသူ့ရဲ့သဘာဝလေးတွေလေဆိုရင်လေကိုအာရုံပြုလိုက်တဲ့အချိန်မှာလေရဲ့လှုပ်ရှားတွန်းကန်တဲ့သဘာဝလေးကိုတတိထားမိလိုက်တယ်အဲ့ဒီလေလေးထိသွားတဲ့ကာယပတ္တာရယုတ်ကလေးဖြစ်ပေါ်သွားတာကိုတတိထားမိလိုက်တယ်ထိမှန်သိလိုက်တဲ့စိတ်ကလေးဖြစ်သွားတာကိုတတိထားလိုက်မိတယ်ဆိုတော့၃ခုတတိထားနိုင်တယ်အဲ့ဒီမှာအဲ့ဒီလိုတတိထားလိုက်တဲ့အခါကျတော့တတိထားလိုက်ရုံနဲ့ပဲသူ့ရဲ့သဘာဝတရားလေးကိုသိသွားတယ်အဲ့ဒီသဘာဝလက္ခဏာကိုသိတာဟာအားလုံးဘယ်လောက်ထိအောင်လုပ်ရမလဲဘယ်လောက်ထိအောင်သိရမလဲဆိုဒီသိမှုဟာခိုင်မာလာသည့်ထိအောင်ဒါပဲလုပ်နေရမှာဆက်ပြီးတော့ဒီသိမှုဟာရှင်းတဲ့ရှင်းလင်းတဲ့လင်းလာပြီးဆိုသည်ထိအောင်လုပ်ပြီးနောက်ဆုံးမှာငါလေးယူနေတာမဟုတ်ဘူးလေရသူ့သဘာဝအတိုင်းသူဖြစ်နေတာလေလေးတိုးထိတဲ့နေရာလည်းငါမဟုတ်ဘူးသဘာဝတစ်မျိုးတစ်ခုပဲသိလိုက်တာလည်းငါမဟုတ်ဘူးဖြစ်ပြီးရင်လည်းခဏအတွင်းမှာပျောက်သွားတယ်ဆိုတဲ့ထပ်ဆင့်သိတဲ့အသည့်တွေရောက်လာပြီးထိအောင်ကြိုးစားအဲ့ဒီကြတော့မှသူ့သဘာဝတိုင်းသူဖြစ်ပြီးပြတ်သွားတာဆိုတာမြင်ကြတော့မှဝိပဿနာဆိုတာဖြစ်တာနော်ဝိပဿနာဆိုတာဖြစ်တယ်အဲ့ဒီမှာဒီထိလိုက်တာတို့သိလိုက်တာတို့ဆိုတာသူ့ဘာသူအလိုလျောက်ဖြစ်နေတာမဟုတ်ဘူးဆိုင်ရာအကြောင်းတရားတွေရှိတယ်ဆိုတာသိလိုက်တာဟာလည်းပဲဒါဝိပဿနာအကြောင်းတရားကိုပဲသိတယ်လို့ဒီလိုဆိုတာအဲ့တော့သမထကျင့်စဉ်နဲ့ဝိပဿနာကျင့်စဉ်မတူဘူးဆိုလိုတာကသမထကျင့်စဉ်ကတမာတိကိုဦးစားပေးတယ်ဝိပဿနာကျင့်စဉ်ကပညာကိုဦးစားပေးတယ်ပညာဆိုဒီမှာတမာတိလုံလောက်ရုံရှိပြီးတတိနဲ့သွားတာတတိထားတတ်ဖို့ပဲလို့တတိထားနေရတတိလွတ်သွားတာနဲ့တပြိုင်တည်းပညာမဖြစ်ဘူးတတိလွတ်သွားတယ်ဆိုတာမမြင်လိုက်တာနဲ့တူတူပဲလေနော်ပညာမမြင်လိုက်ရဘူးဘာလို့လဲဆိုမသိလိုက်တာအဲ့ဒါလို့တတိလွတ်သွားတာနဲ့တပြိုင်တည်းသိခြင်းဆိုပညာလည်းမရှိတော့ဘူးအဲ့ဒီချိန်လေးမှာပျောက်ကွယ်သွားဒါကြောင့်မလို့စင်စစ်မပြတ်သိနေအောင်ပညာတွေစွမ်းအားရှိနေအောင်ကြိုးစားအားထုတ်ကြတာဒါကဝိပဿနာလို့ခေါ်တယ်ပေါ့ဝိပဿနာဆိုတာဝိထူးထူးခြားခြားပဿနာရှုမြင်တာအနေစာလို့မြင်တယ်ဒုက္ခလို့မြင်တယ်အနတ္တလို့မြင်တယ်အဲ့ဒီလိုသဘာဝတရားတစ်ခုကိုပဲကိုယ်ရှုတော့တဲ့ကိုယ်သုံးခုစလုံးတစ်ပြိုင်တည်းမြင်ဖို့ပြောတာမဟုတ်ဘူးလူမှာတဦးနဲ့တဦးမတူဘူးတချို့ကဒုက္ခလို့မြင်မယ်တချို့ကငါဘာမှမတိုက်နိုင်တဲ့အရာကြီးလို့မြင်မယ်တချို့ကယောဂကြီးလို့မြင်မယ်သူမြင်နေတာမြင်ကိစ္စမရှိဘူးနော်တဘာဝအတိုင်းမြင်ဖို့ကအရေးကြီးတယ်ဒါကြောင့်မို့လို့တော40ဆိုတာရှိတယ်အဲဒီမှာတော40ကိုခြုံလိုက်တယ်တော40ဆိုလို့ဟိုတောတိတောမအောင်မိတ်နေတယ်အနိစ္စတောဒုက္ခတောအနတ္တတောဆိုတာအနိစ္စလို့ရှုတယ်ဒုက္ခလို့ရှုတယ်အနတ္တလို့ရှုတယ်ဆိုတဲ့နေရာမှာအားလုံးပဋိသမီးတဲ့မဲ့မှာ40တောင်ပြထားတယ်မြင်မုံမြင်နည်းတွေကမတူတော့အဲ့ဒီလိုတူနဲ့တူမြင်လာတဲ့မြင်မုံချင်းကွဲပြားခြားနာပြီးပညာတွေဖြစ်လာပြီဆိုမှဒါဝိပဿနာလမ်းကြောင်းပေါ်ရောက်တယ်လို့ပြောတာအဲ့တော့ဝိပဿနာလမ်းကြောင်းပေါ်ရောက်အောင်ကြိုးစားအထောက်ရမယ်သမထတန်တဲ့ပုဂ္ဂိုလ်ကသမာဓိသမထဘက်ကိုသွားတယ်နော်တချို့ကလည်း
သမထလေးကိုအရင်ထူထောင်လိုက်ပြီးတော့မှတမာတိလေးကိုကျင့်ပြီးတော့မှဝိပဿနာသွားတယ်လို့ဒီလိုပြောကြတယ်ပေါ့တကယ်ကတော့မဟာတတိပဋ္ဌာန်သုံးမှာကြည့်လေသူကတတိတံပစညဆိုတာကိုလေ့ကျင့်ရတယ်ဝိပဿနာသွားမယ်ဆိုရင်တတိတံပစညပိုအရေးကြီးတယ်လို့ဒီလိုပြောတတိဆိုတာဘယ်ဟာလို့ကိုယ်မှတတိရှိနေရမယ်နော်တတိရှိနေတယ်ဆိုတာတမာတိလို့ဆိုတဲ့အခါကျတော့သူကစင်စမပြတ်ရှိမှတတိဆိုတာကိုလေကြည့်မဂ္ဂင်၈ပါးထဲမှာတတိဆိုတာကိုတမာတိအုပ်စုတွေထည့်ထားတာကိုတတိထားဖို့လို့ကြိုးစားအားထုတ်နေတဲ့ဝီရိယကိုလည်းတမာတိအုပ်စုတွေပဲထည့်ထားတယ်ဒါကြောင့်စိတ်ကလေးငြိမ်ဖို့ကြီးလည်းမကြိုးစားလိမ့်နဲ့တိဖို့ကြိုးစားတာပို့ပြီးတော့ထိရောက်တယ်နော်တိဖို့ကြိုးစားမကြိုးစားဘူးလို့ပြောတာမဟုတ်ဘူးနော်မကြိုးစားဘူးပြောတာမဟုတ်ဘူးတမာတိသူရှုထောင့်ကနေသူသွားတာကို့မှာဘာပို့လိုအပ်နေတယ်ငါမှတတိတွေအားပြောနေသလားဆိုတတိယအရေးကြီးဆုံးပဲအဲ့ထင်မှာတော့တတိရှိအောင်ကြိုးအဲ့တော့တတိဖြစ်ဖို့အတွက်ဘာလို့အောင်မလို့ဝိရိယရှိရမရရအောင်လုပ်မယ်ဆိုရင်ဝိရိယရှိရစိတ်ကလေးမငြိမ်အောင်ကြိုးစားမယ်ဆိုဟောဝိရိယကောင်းဆောင်ပြောရမယ်ဆိုရင်တမ္မာဝါယာမတမ္မာတတိတမ္မာသမာဓိဆိုတဲ့ဒီ၃ခုဟာဒီမဂ္ဂင်၈ပါး၃ခုကိုမဂ္ဂင်၈ပါးရဲ့ဒီ၃ခုကိုသမာဓိမဂ္ဂင်လို့ဖွဲ့စည်းထားတာဒါကဥဆောင်တဲ့မဂ္ဂင်အနေနဲ့သမာဓိမဂ္ဂင်လို့ပြောတာသူတို့ပူးပေါင်းပြီးတော့လုပ်ရမှာသူစွမ်းအားနဲ့သူပဲသမာဓိတစ်ခုတည်းလည်းမဖြစ်ဘူးဝိရိယတစ်ခုတည်းလည်းမဖြစ်ဘူးအဲ့ဒီမှာသမာဓိနဲ့ဝိရိယကတစ်ခါကျတော့ဆန့်ကျင်မဲ့လေးလိုဖြစ်တတ်တယ်နှစ်ခုဟာထိန်းညှိထားဖို့လိုတယ်သမာဓိလွန်ကဲသွားပြီးတော့ဝိရိယယောနေသွားလို့ရှိရင်လူဟာထိနမိတ်တာဖြစ်သွားပြန်ဟောဝိရိယတွေကတော့လွန်ကဲတမာတိကအားနည်းသွားပြန်တော့ဥဒိစ္စဆိုရယ်စိတ်လွင့်ပြန်မှုတွေဖြစ်တယ်အဲ့တော့သူတို့နှစ်ခုက balance ဖြစ်နေအောင်ထိန်းနိုင်ရဒါကြောင့်ဘယ်သူမှပိုအောင်မလုပ်နဲ့သူတို့နှစ်ခုနဲ့မျှညီနေအောင်ကြိုးစားအဲ့ဒီလိုမျှညီနေအောင်ဘယ်သူကထိန်းပေးမှတုံးလို့မေးလို့ရှိရင်တတိယထိန်းတာအဲ့တော့တတိယတော့အမြဲတမ်းအထိန်းပဲဘုဇင်ခုနှစ်ပါးကြည့်တမ္မာတတိတမ္မာတတိတံဘုဇင်ငောတတိတံဘုဇင်ငောဆိုပြီးတော့ထိတ်ကနေထားလိုက်တာချိန်ခွင်ညာလေးလို့ထားတဲ့သဘောပဲသူကဟိုဘက်ချိန်ခွင်ဒီဘက်ချိန်ခွင်ကိုရှာလေးကနေထိန်းပေးသွားတာလေအဲ့ဒီသဘောပဲဒီပညာဖြစ်ဖို့ဆိုတဲ့နေရာမှာမထိန်းနိုင်ဘူးဆိုလို့ရှိရင်တစ်ဖက်စွန်းရောက်သွားတာနဲ့တပြိုင်နက်လမ်းချော်သွားတယ်သူကအလွန်တိမ်မွေးတဲ့လုပ်ငန်းတစ်ခုပဲဒါကြောင့်မလို့လုံလဝိရိယနဲ့ကြိုးစားပြီးတော့စိတ်အလုံးဖြစ်သည့်အတွက်ကြောင့်အာယုန်တစ်ခုရဲ့ပုံမှာစိတ်ကိုစိုက်ပြီးတော့ကြိုးစားတဲ့အခါမှာငါတထိုင်နဲ့အတွင်ဖြစ်သွားမယ်လို့လည်းဘယ်တော့မှမမျှော်လင့်နဲ့နော်ဘယ်တော့မှလည်းမမျှော်လင့်နဲ့ကိုလှုပ်တဲ့အလုပ်ပဲလုပ်နေဖို့ပဲလိုတယ်မျှော်လင့်ချက်ကြီးတွေနဲ့သွားလှုပ်လို့ရှိရင်ဖြစ်ချင်တဲ့ဆန္ဒကလွှမ်းသွားပြန်ရောအဲ့ကြလမ်းကြောင်းကလွန်လွဲချော်သွားတတ်တယ်အဲကြောင့်ကိုလှုပ်တဲ့အလုပ်ကိုလှုပ်နေတယ်ပဲထားလှုပ်နေတယ်ပဲထားရကိုလှုပ်နေတာကိုပဲဆက်လှုပ်နေရအဲ့ဒီလိုပုံစံနဲ့သွားသို့တော့တရားအာမထုတ်ခင်ကတော့မျှော်လင့်ချက်မထားအောင်လားဆိုထားရမယ်အတ္တာဣမာယပฏิပတ်တိယသရမရဏမှာပရိပုံစိတ်တာဒီအကျင့်နဲ့အိုခြင်းသိခြင်းမှာလွတ်မြောက်မှာဧကမဲလို့ယုံကြည်ချက်ထားဒီလိုတော့ထားအထုတ်နေတဲ့အတွင်းမှာထားတာမဟုတ်ဘူးနော်ဒီအကျင့်နဲ့ငါတဏှာဝကလွတ်တဲ့အကျင့်ဖြစ်တယ်ဆိုတာကိုယုံကြည်တယ်လက်ခံတယ်ကိုယ့်ကို encourage လုပ်ကြိုးစားလုပ်ပါဆိုတာကိုပြောပါဒီလိုဆုံးလို့တာပေါ့နော်အဲ့တော့ကမ္မထံနှလုံးသွင်းတယ်ဆိုတဲ့အာမှာဘယ်နေရာပဲဖြစ်ဖြစ်ကိုယ့်မျက်စိထဲမှာမြင်သမျှဟာဘယ်ဟာမှမမြဲဘူးဆိုတဲ့အတိစိတ်လေးကိုယ်တဏ္ဍာမှာမပြတ်အောင်လေ့ကျင့်နေဖို့ဟာပိုအရေးကြီးပါတယ်ပိုအရေးကြီးနေတယ်အဲ့တော့ဘာတွေရတယ်အလင်းရောင်တွေရတယ်သောတာပန်ဖြစ်တယ်သဂရဂံဖြစ်တယ်ဆိုတာတွေကဒါတွေကိုသွားပြီးတော့ဟိုမလုပ်လိမ့်နဲ့နော်သွားပြီးတော့အာယုံမဆိုင်လိမ့်နဲ့ကိုလုံးရမယ့်အလုပ်ကလေးကိုလုပ်နေတာပဲဖြစ်တယ်ကိုလုံးရမယ့်အလုပ်ထမင်းချက်တဲ့လူကမီးတောက်ကလာ
သူဂယုဆိုင်ရမှာပါတော့ဆိုသူစံစီလေးတွေကိုပြော့သွားအောင်သူဂယုဆိုင်တာမဟုတ်ဘူးသူဂယုဆိုင်တာပါတော့ဆိုမီးတွေမလွန်မှုရေတွေဝေမကြဘူးဒါပဲဂယုဆိုင်တာမဟုတ်လားဝေမကြအောင်ပဲဂယုဆိုင်ရတာတော့အဲ့ဒါလိုပဲတရားထုတ်တဲ့ပုဂ္ဂိုလ်ဟာလေကိုယ်စိတ်တွေကတညီတဲ့အာယုံပေါ်မှာဖြစ်နေအောင်ဂယုဆိုင်ဖို့လိုအပ်တယ်ပေါ့ဒါကအခြေခံလေးတွေကိုပြောပြတာနော်အခြေခံလေးတွေကိုပြောပြတယ်ကဲဒီကနေ့ဝိပဿနာမဟုတ်ဘဲနဲ့သမထကျင့်စဉ်လေးတစ်ခုကျင့်ကြည့်ရမယ်ဘာကျင့်မလဲလို့ဆိုလို့ရှိရင်ဗုဒ္ဓနုတ္တိဆိုတာလေးကိုအထုတ်ကြည့်ပေါ့ကမ္မဋ္ဌာန်းဆိုတာကိုယ်နဲ့စီလျော်မဲ့ကမ္မဋ္ဌာန်းတစ်ခုအထုတ်အောင်တချို့ကလည်းဝိပဿနာတန်တော့သမထကိုသွားပြပြောတယ်ပြပြောရမှာမဟုတ်ဘူးဒါတွေအကောင်းတွေကြီးပဲအကုန်လုံးလောကမှာတွေကြီးပဲနော်ဘယ်ဟာပဲဖြစ်ဖြစ်လွယ်တယ်လို့ပြောလို့မရဘူးတော့သမထပဲဖြစ်ဖြစ်ဝိပဿနာပဲဖြစ်ဖြစ်လုံနေတဲ့အချိန်မှာအကုသိုလ်တွေကင်းသွားတာဒါအမြတ်ပဲအလွန်မြတ်တယ်အဲ့ဒီဟာမျိုးဖြစ်အောင်လုပ်ရမှာသူကသမထကျင့်တာသမထကျင့်ရင်တဏှာဟုတ်ကမလွတ်ဘူးလို့ဟောဒီလိုကြီးလျှောက်ပြီးတော့မပြောရဘူးအမှန်ဒါတွေပြောစရာမလိုဘူးကိုကျင့်နိုင်တဲ့အတိုင်းအတာတစ်ခုဟာသမထပဲဖြစ်စေနော်မြတ်စွာဘုရားကုသိုလ်မှန်သမျှကုသနာမှာဖြစ်အောင်လုပ်ရမယ်လို့ပဲဒီလိုဟောတယ်ကုသိုလ်မှန်သမျှအရေးအကြီးဆုံးကဥတည်ချက်ကသာအရေးကြီးတယ်ဥတည်ချက်ကဘာဥတည်တာကိုလုံးသမျှလှုပ်ရှားသမျှနိဗ္ဗာန်ကိုဥတည်ထားတာဒါဥတည်ချက်အဲ့ဒီဥတည်ချက်အတိုင်းလှုပ်သမျှနိဗ္ဗာန်ဘက်ကိုအထောက်အကူဖြစ်မှာကြီးပဲဟုတ်ပြီကဲဗုဒ္ဓနုတ္တိဆိုတာဗုဒ္ဓနုတ္တိဆိုလို့ရှိရင်တော့လူတွေကမြန်မာပြည်ကပဋိနဲ့တွဲပြီးတော့နေတာများတော့အရဟံပဋိစိတ်တယ်ပေါ့ဒီလိုသွားထင်တတ်တယ်နော်ပဋိမလိုပါဘူးပဋိလည်းမလိုဘူးကောင်းတင်းလုပ်ဖို့လည်းမလိုဘူးဘယ်နှပတ်စိတ်တယ်တို့ဘလောက်ရွတ်တယ်တို့ဒီလိုဟာတွေမလိုဘူးဒီဗုဒ္ဓနုတ္တိဆိုတာကမ္မဋ္ဌာန်း40တယ်ဝိသုဒ္ဓိမဲ့မှာလမ်းညွှန်ထားပုံလေးကိုချစ်ချစ်ဗုဒ္ဓနုတ္တိကိုလုံးကြမယ်ဆိုရင်ဘာလုပ်ရမလဲနံပါတ်1သူကပရမသီလဆောက်တည်ရမယ်နော်သီလဆောက်တည်ပြီးတော့ကမ္မထံတရားပေးတတ်တဲ့ဆရာသမားထံချင်းကပ်ရမယ်ပြီးတဲ့အခါကျတော့မှကမ္မထံယူပြီးတော့ကျင့်ကြံကြုတ်ကိုအထောက်မယ်ဒါက procedure တစ်ခုပေါ့ procedure တစ်ခုအဲ့တော့ဗုဒ္ဓနုတ္တိလုံးတော့မယ်ဆိုတဲ့အခါမှာဗုဒ္ဓနုတ္တိဆိုတဲ့စကားလုံးလေးကိုအရင်မှတ်ဗုဒ္ဓနုတ္တိအထုတ်တော့မယ်ဆိုရင်ဗုဒ္ဓနုတ္တိဆိုတာဗုဒ္ဓဆိုတာမြတ်စွာဘုရားရဲ့ဂုဏ်ကြီးကိုပြောတာဂုဏ်တော်ကိုယ်အလုံးပွားရတာလို့ဒီလိုမဟုတ်ဘူးဘုရားမှာအနန္တဂုဏ်ရှိတယ်အနန္တဂုဏ်ရှိသည့်အတွက်ကြောင့်ဘယ်ဂုဏ်ကိုပွားပါဘယ်ဂုဏ်ကိုမပွားဘူးဒီလိုမဆိုလို့အဲ့တော့ဒီထဲကကိုကြိုက်နှစ်သက်တဲ့ဂုဏ်လေးတစ်ခုနဲ့ကိုယ်စိတ်ထဲမှာဘုရားဂုဏ်နဲ့ကိုယ်တတိနဲ့ကပ်နေဖို့ဒီဟာဆိုလိုတယ်ပေါ့ဒါကြောင့်ဗုဒ္ဓနုတ္တိဆိုတဲ့စကားလုံးလေးကိုခွဲလိုက်လို့ရှိရင်ဗုဒ္ဓအနုတ္တိဗုဒ္ဓဆိုတာမြတ်စွာဘုရားရဲ့ဂုဏ်အရည်ချင်းအနုတ္တိဆိုတာအကျဉ်းချင်းအထက်ထက်မိမိရဲ့တဏ္ဍာမှာဖြစ်စေတဲ့တတိကိုအနုတ္တိလို့ခေါ်တယ်အနုဆိုတာအကျဉ်းချင်းအထက်ထက်တတိအမှတ်ရခြင်းတခါတည်းနဲ့မရဘူးအကျဉ်းပေါင်းမြောက်များစွာမြတ်စွာဘုရားခုံတော်ပေါ်မှာစိတ်ကလေးဟာရောက်နေတယ်အကျဉ်းပေါင်းမြောက်များစွာ repeatedly ပေါ့နော်အဲ့ဒါလို့ဖြစ်နေရအဲ့ဒါကိုဗုဒ္ဓနုတ္တိလို့ခေါ်တယ်နောက်တနည်းအားဖြင့်ဘုရားကိုအာယုံပြုတယ်လို့ဗုဒ္ဓအနုဆိုတဲ့အဓိပ္ပာယ်ကိုနောက်တစ်ခုဆိုလိုတာကသင့်လျော်တဲ့ဘုရားရဲ့ဂုဏ်ကြီးပေါ်မှာအာယုံအမှတ်ရတာဖြစ်သောကြောင့်သင့်လျော်တဲ့တတိသင့်လျော်သောတတိလို့အဓိပ္ပာယ်ရတယ်ပေါ့အဲ့တော့ဗုဒ္ဓနုတ္တိရဲ့အဓိပ္ပာယ်ကိုနှမျိုးမှတ်နိုင်တယ်ဘုရားဂုဏ်ပေါ်မှာအကျဉ်းချင်းထပ်ထပ်မှတ်ရခြင်းဗုဒ္ဓနုတ္တိဒါတခုမြတ်စွာဘုရားခုံမှာတင့်လျောက်ပတ်တဲ့တတိယမှုဒါတခုအဲ့ဒါလို့နှစ်ခုအဓိပ္ပာယ်ယူပြီးတော့ဗုဒ္ဓနုတ္တိကိုပွားများအထုတ်မယ်အဲ့တော့ပွားများအထုတ်မယ်ဆိုရင်ဘယ်လိုလုပ်ရမလဲအရင်တော့စကိုင်းတောင်ရိုးမှာဗုဒ္ဓနုတ္တိကမ္မထာနဲ့တရားသူတရားမြတ်ရသွားတယ်လို့နာမည်ကျော်ကြားထင်ရှားတဲ့မဟာကဏ္ဍယုံဆရာတော်ဘုရားကြီးဆိုတာရှိတယ်
အဲ့ဒီဆရာတော်ကြီးကတောင်မြို့မဟာကန္တာယုဆရာတော်အရှင်ဇနကဘိဝန္တာရဲ့ဆရာဥပိ္ပဇေဆရာစကိုင်းတောင်မြို့မှာမဟာကန္တာယုချောင်းဆိုတာရှိတယ်အဲ့ဒီဆရာတော်ကြီးကတော့သူကနီလန်းပေးတာရှိတယ်စိတ်တင်ဖြောင်းငါရှေ့မြဲပွားကြိုးစားဘာဝနာဆိုပြီးတပည့်တွေကိုသင်ပေးတာစိတ်ဆိုတာစိတ်ဉာဏ်ရာကိုကပ်ရမယ်တင်ဆိုတာတင်မလင်ခွေးထိုင်ဒါတော့ထိုင်တဲ့ဟာဣရိယာပုတ္တကုပြောစိတ်တင်စိတ်ဉာဏ်ရာအရက်ကိုသွားတင်မလင်ခွေပြီးတော့ထိုင်ဖြောင်းဆိုတာခါထက်ခန္ဓာကိုယ်ဖြောင်းဖြောင်းမမတ်ထားခေါင်းကြီးတွေငိုင်းဆိုင်ကြမနေနဲ့ဖြောင်းဖြောင်းမမတ်လေးထားဒီလိုဆိုလို့တယ်ဖြောင်းငါဆိုတာကာမဂုဏ်အာယုံ၅ပါးတွေပေါ်မှာစိတ်မရောက်စိတ်နဲ့တချို့ကကာမဂုဏ်အာယုံဆိုတာကိုသဘောမပေါက်တော့မျက်စိတွေကမြင်တဲ့အပေါ်မှာစိတ်မရောက်စိတ်နဲ့ဒီလိုပြောအောင်နော်တချို့ကမျက်စိကမြင်တာကိုကာမဂုဏ်လို့မထင်ဘူးလေကာမဂုဏ်လို့မထင်ဘူးမျက်စိကမြင်တဲ့အာယုံကိုကာမဂုဏ်ခေါ်တာပဲနော်မျက်စိကမြင်တဲ့အာယုံအဲ့တော့ငါဆိုဒီမှာမျက်စိကမြင်တဲ့အာယုံနားကကြားတဲ့အတန်နှာခေါင်းကရတဲ့အနတ်လျှာထဲမှာပေါ်တဲ့အရာသာခန္ဓာကိုယ်ရဲ့အထိတွေ့ဆိုတဲ့အဲ့ဒီအာယုံ၅ပါးပေါ်မှာစိတ်မရောက်စိတ်နဲ့လို့ပြောဒီလိုဆုံးလို့တယ်နော်အဲ့ဒီအာယုံတွေပေါ်ကစိတ်ကိုရုပ်သိမ်းလိုက်မြင်တဲ့အာယုံကြားတဲ့အာယုံအနတ်ရတဲ့အာယုံလျက်တဲ့အာယုံထိတွေ့တဲ့အာယုံအဲ့ဒီအာယုံတွေပေါ်မှာစိတ်ကိုနောက်ဆုတ်ထားလိုက်မသွားစေနဲ့သူတို့စီကိုစိတ်တင်ဖြောင်းငါရှေ့မြဲဆိုတာရှေ့ဆိုတာကိုယ်ရှေ့မှာမြတ်စွာဘုရားသတင်းသုံးနေတယ်လို့စိတ်ကူးနဲ့ပင့်စိတ်ကူးနဲ့ပင့်ထားပြီးတော့ကိုကြည်ညိုတဲ့ပထမတော့ကိုကဘုရားကိုမမြင်ဘူးလိုက်တဲ့အခါကျတော့ရုပ်စင်းနုကိုပင့်တာပေါ့နော်ကိုကြည်ညိုတဲ့ဘုရားရုပ်စင်းနုတော်တစ်ခုကိုစိတ်ထဲကနေပင့်ထားရှေ့မြဲဆိုတာတတိဆွဲမြဲဖြစ်နေအောင်ပွားပါလို့ဒီလိုဆိုလိုတယ်စိတ်တင်ဖြောင်းငါရှေ့မြဲပွားကြိုးစားဘာဝနာဒါအဲ့ဒီဆရာတော်ကြီးသွန်သင်တဲ့ဗုဒ္ဓနုတ္တိဘာဝနာကမ္မဋ္ဌာန်းတစ်ခုပဲအဲ့တော့ဗုဒ္ဓနုတ္တိဆိုဒီမှာဒီရုပ်ပွားတော်ကိုကြည့်ပြီးတော့ဗုဒ္ဓနုတ္တိပွားတာဟာဖြစ်နိုင်ရဲ့လားလို့တချို့ကစောရကတယ်ရုပ်ပွားတော်ဟာဘုရားစစ်မဟုတ်ဘုရားစစ်မဟုတ်ဘဲနဲ့ဒီရုပ်ပွားတော်ကြီးကိုကြည့်ပြီးတော့ဗုဒ္ဓနုတ္တိကမ္မဋ္ဌာန်းဖြစ်နိုင်သလားလို့ဆိုတဲ့အခါမှာတောင်မြို့ဆရာတော်ကြီးကရှင်းထားတယ်နဲ့တွေ့တယ်မြတ်စွာဘုရားဟာအလွန်တပ်ပယ်တဲ့ရုပ်ဆင်းအင်္ဂါရှိသည့်အတွက်ကြောင့်ရုပ်ပွားတော်တွေတုန်းကလည်းတတ်တတ်ပဲလှုပ်ထားလို့ရှိရင်ဒီမြတ်စွာဘုရားရဲ့ပဂဝါဆိုတဲ့ဂုံထဲမှာဒီကျက်တည်ရှိတယ်ဆိုတဲ့ရုပ်ဆင်းကလည်းပါတယ်လေကျက်တည်ရှိတယ်ဣတရိယဓမ္မယတတိရိကာမပယတ္တဆိုတဲ့ဘုံတော်6ပါတယ်မြတ်စွာဘုရားရဲ့ကျက်တည်ရှိတဲ့ရုပ်ဆင်းအဲ့ဒီပုံမှာလည်းပဲအာယုဆိုင်လို့ရပါတယ်ဘဂဝါဂုံတော်ထဲမှာပါတယ်လို့ဆိုပြီးတော့ဒီလိုဖြေထားတာလည်းရှိတယ်ပေါ့နော်သို့တော့ပထမတော့ကိုမမြင်ဘူးသည့်အတွက်ကြောင့်ဂုံတော်ပေါ်မှာအာယုမရောက်သေးလို့ရှိရင်ဒီရုပ်ပွားတော်ကနေပြီးတော့စပြီးတဲ့အခါမှာနောက်ဆုံးမှာဂုံတော်ပေါ်မှာစိတ်ရောက်အောင်ဆက်ပြီးတော့ကြိုးစားဖို့တော့လိုအပ်တာပေါ့နော်အဓိကဘုရားဂုံတော်ပေါ်မှာကြိုးစားရမယ်အဲ့တော့ဟုတ်ပြီကဲဗုဒ္ဓနုတ္တိကိုပွားကြမယ်ဆိုလို့ရှိရင်အခုလို့သီလဆောက်တည်လိုက်မယ်ကြိုတင်ပြင်ဆင်မှုတွေလုပ်မယ်အဲ့ဒီကြိုတင်ပြင်ဆင်မှုတွေထဲမှာအကြံပေးပြီးတော့ဆုံးမထားတာရှိတယ်ကိုတယောက်တည်းမှာအားထုတ်ပြီလို့ဆိုတဲ့အခါမှာလူဆိုတာကိုယ်ခန္ဓာကိုယ်ညှာတတ်တဲ့သဘောရှိတယ်ခန္ဓာကိုယ်ညှာတယ်လူတိုင်းကိုယ်ကိုဆင်းရဲမှကြောက်တယ်ညှာတယ်ပင်မခံနိုင်ဘူးဆိုတာလေးရှိအဲ့ဒါကိုကာယမစ္စေတာလို့ခေါ်တယ်တကယ်တရားလိုချင်ပြီဆိုရင်ကိုယ့်ကိုမညှာတော့ဘူးသူကလမ်းကြောင်းမှန်ဖို့ပဲရည်ချင်မညှာဘူးခန္ဓာကိုယ်မညှာမတာလုပ်တဲ့ပုဂ္ဂိုလ်မျိုးလည်းရှိတယ်ပေါ့နော်အဲ့ဒါမျိုးမလုပ်ရဘူးလို့မြတ်စွာဘုရားဟောတာမဟုတ်ဘူးနည်းနည်းပြင်းတဲ့လူကမညှာမတာလုပ်တာကိုသူကအတ္တကိလေသာနိရောဂတွေမှာရောပြီးတော့ထည့်တတ်တယ်
ဘုရားတော်မှာပဲအပင်မခံမလုံးနဲ့လို့ပြောတယ်ဆိုတာဘုရားစကားမဟုတ်ဘူးနော်မြတ်စွာဘုရားကလမ်းမှန်ပြီဆိုရင်အယုကြည်ကြည်အေးခန့်ခန့်လုံးလို့ပြောတာဗျာအတ္တကိလမထဆိုဒီမှာမှားနေတဲ့လမ်းစဉ်ပေါ်မှာအပင်မခံရုံတက်တက်ကိုဆိုလို့တယ်ပင်မခံရုံတက်တက်လို့ပြောတာဘာမှအကျိုးအထွက်ပဲနဲ့ဥပမာတဏှာကြီးထိုင်နိုင်ရင်2နာရီထိုင်နိုင်တယ်တွေးချင်တာတွေးနေတဏှာကြီး2နာရီတနေ့ကုန်ထိုင်တယ်အထိုင်မဲပြိုင်မယ်ဆိုလို့ရှိရင်ထိုင်တာကိုကြည့်ပြီးတော့တရားထုလို့သတ်မှတ်လို့မရဘူးထိုင်တဲ့အပေါ်မှာသူဘာစိတ်တွေနဲ့ထိုင်နိုင်ထိုင်နေသလဲဆိုတာအဓိကပဲနော်အိမ်ပြောနေတာလားသို့မဟုတ်တခြားတွေတွေးပြီးတော့ထိုင်နေတာလားဒါဒီဟာပေါ်မှာပဲဆုံးဖြတ်ရမှာထိုင်နိုင်တာကိုတော့မဆုံးဖြတ်နဲ့ကျမ်းမာရေးကောင်းရင်တော့ထိုင်နိုင်မှာပေါ့ကျမ်းမာရေးကောင်းတဲ့ပုဂ္ဂိုလ်ကထိုင်နိုင်တယ်လေအဲ့တော့အဲ့ဒါနဲ့သွားပြီးတော့လုံးလို့မရဘူးအဲ့လိုလုံးလို့ရလို့ရှိရင်ဂျွမ်းမာသမားတွေတရားရမှာပေါ့အဲ့ဒါဆိုမှမျိုးလဲခြေတော်ပြားလေးနဲ့ရပ်ပြီးကတောင်ကနိုင်သေးတယ်မျိုးစုံလုံးနိုင်တယ်လေအဲ့ဒါတွေတရားဥတရားမြတ်ရကုန်မှာပေါ့ခန္ဓာကိုယ်နဲ့မဆိုင်ဘူးဒါမှမဟုတ်စိတ်ဓာတ်ကိုပဲလေးလာသုံးသပ်ပြီးတော့ကြည့်ရမယ်အဲ့တော့မြတ်စွာဘုရားကလမ်းမှန်ထားပြီဆိုလို့ရှိရင်ကိုယ်စိတ်ဓာတ်ဖြစ်အောင်ဆိုလိုတာကဝိရိယကို2မျိုးခွဲပြီးတော့မှန်ကာယိကဝိရိယစေတသိကဝိရိယအဲ့နှစ်ခုထဲမှာအဓိကပြဋ္ဌာန်းတာစေတသိကဝိရိယပြဋ္ဌာန်းစိတ်ရဲ့တင်းခံထားမှုဆိုလို့နော်လူတွေကကာယိကဝိရိယတော့ရှိကောင်းရှိမယ်စေတသိကဝိရိယသိပ်မရှိဘူးမရှိတော့စိတ်ကပြော့တယ်လေစိတ်ကပြော့သွားတယ်လူကတော့တောင့်ခံနေပါရင်စိတ်ကပြော့နေအတွင်းထဲမှာဘလောင်ဆူနေတယ်ဆိုရင်ဟုတ်သေးဘူးအဲ့ဒါတော့အဲ့လိုမဖြစ်စေဘဲနဲ့စိတ်ကိုယ်ကနေအကုသိုလ်တွေမဖြစ်အောင်အာယုန်တစ်ခုတည်းပေါ်မှာတည်ငြိမ်နေအောင်ကြိုးစားတာစေတသိကဝိရိယတင်းခံပြီးတော့ကြိုးစားဖို့လိုတယ်ဟုတ်ပြီအဲ့တော့မြတ်စွာဘုရားရဲ့ဂုဏ်ကိုအာယုန်ပြုပြီးဆိုတဲ့အခါမှာပေါ်လာအောင်ကိုစဉ်းစားဖို့လိုတယ်စဉ်းစားတွေးခေါ်ရမယ်ကိုယ်စိတ်လေးကိုဘုရားအာယုန်ဘက်ကိုလွှတ်လိုက်လွတ်ပြီးတဲ့အခါမှာဣတိပိသောဘဂဝါအရဟံအရဟံဆိုတဲ့ဂုဏ်လေးတစ်ခုပဲစဉ်းစားမယ်အရဟံဆိုဒီမှာအခုဘုန်းကြီးတို့တွေတဏ္ဍမှာဖြစ်တဲ့ကောင်းစရာလေးတွေးလိုက်ရင်လောဘဖြစ်တယ်မကောင်းတာနဲ့တွေးရင်ဒေါသဖြစ်လိုက်တယ်အမှန်မသိတဲ့မောဟတွေကလွှမ်းနေတယ်ကိုယ်ထိခိုက်လာရင်မာနတွေတက်လာတယ်သူများကိုယ်နဲ့တာသွားရင်မနာလိုဘူးဆိုတဲ့စိတ်တွေဖြစ်လာတယ်အဲ့ဒါတွေကိုကိလေသာတွေလို့ခေါ်တာပဲမြတ်စွာဘုရားမှာအဲ့ဒီစိတ်မျိုးတွေမရှိဘူးငါစိတ်ဟာဒီအာယုံပေါ်မှာလှုပ်ရှားရင်းရိုင်နေတဲ့ငါမှာလှုပ်ရှားရင်းရိုင်အောင်ဖြစ်စေနိုင်တဲ့လောဘတွေဒေါသတွေမောဟတွေဟာငါတဏ္ဍမှာလွှမ်းမိုးနေတယ်မြတ်စွာဘုရားမှာမြူတစည်းတောင်မှာဒီလိုလောဘဒေါသမောဟတွေဆိုတာမရှိဘူးဒါကြောင့်မို့လို့ကိလေသာတွေအလုံးကင်းနေလို့ကိလေသာတွေအလုံးပယ်တတ်ပြီးဖြစ်သောကြောင့်အရဟံဟောကိုယ်စိတ်လေးနဲ့နှိုင်းရှင်ပြီးမြတ်စွာဘုရားရဲ့အရဟံဂုဏ်တော်ကိုထုတ်ကြည့်ပေါ့ထုတ်ကြည့်လိုက်အဲ့လိုထုတ်ကြည့်လိုက်လို့ရှင်တန်လွန်မြင့်မြတ်တဲ့သဘောဟာပေါ်လာမှာပဲမြင့်မြတ်တဲ့သဘောကပေါ်လာတယ်လေငါမှလောဘဖြစ်เสียရှိဖြစ်လိုက်တာပဲဒေါသတွေကလည်းဖြစ်เสียရှိဖြစ်လိုက်တာပဲမထိန်နိုင်ဘူးဟောမြတ်စွာဘုရားကျတော့လောဘလည်းမဖြစ်တော့ဘူးဒေါသလည်းမဖြစ်တော့ဘူးမောဟလည်းမဖြစ်တော့စိတ်ရမသိဘူးဆိုရင်မောဟလည်းတခုမှမရှိတော့ဘူးအားလုံးဟာသူ့စိတ်ထဲမှာစင်ကြဲနေပြီကိလေသာတွေတခုမှမရှိဘူးဒါကြောင့်မို့အရဟကိလေသာတွေအားလုံးဖယ်ရှားနိုင်တဲ့စွမ်းရည်တတ္တိရှိပါလားဒီလိုဖြစ်ဖို့မလွယ်ပါလားအလွန်ထူးခြားတဲ့ပုဂ္ဂိုလ်ကြီးပါလားဒီကိလေသာပယ်ဖို့ဆိုတာအင်တမခဲရင်တာပါလားစိတ်ထဲမှာဖြစ်နေတဲ့အညစ်အကြေးတွေမြတ်စွာဘုရားမှာလုံးဝမရှိတော့ဘူးတို့တွေမှာဓာတွေကလုံးလက်ခတ်နေတာဘယ်သူကြည့်လိုက်လောဘလေးနဲ့ဒေါသလေးနဲ့မာနလေးနဲ့အိတ်သားလေးနဲ့သူရှိနေကြဒီတိုင်းနေတော့ပြုံနေပြီမလို့သွားပြီးတော့မထိလိုက်နဲ့မွေဟောက်လို့ပဲလူဆိုတာနော်လူဆိုတာမွေဟောက်နဲ့တူတယ်ဘုန်းကြီးတို့ပါဝင်ပေါ့သွားပြီးတော့မထိလိုက်နဲ့မွေဟောက်ကဒုက္ခလေးနဲ့သွားမထိနဲ့ရှုဆိုပြင်းကြီးထောင်းလာမှာပဲပုထုဇဉ်တတ္တဝါကအဲ့လိုပဲ
ရှုကနေဆိုရင်လောဘထွက်လာတာပဲဒေါသလည်းထွက်လာတာပဲအာယုန်နဲ့တွေ့လိုက်လို့ရှိရင်ထောင်းလာတာမရဘူးနော်အဲ့တော့ကိုယ့်ကိုဘယ်အနေထားရှိတယ်လဲပတ်ဝန်းကျင်ကကောင်းနေလို့ငါကောင်းတာလားနော်ပတ်ဝန်းကျင်ကအဆိုးထဲမှာငါကိုယ်ကကောင်းအောင်နေနိုင်တာလားဆိုတာကိုစဉ်းစားဖို့လိုတယ်ပေါ့များသောအားဖြင့်ဘုန်းကြီးတို့ပါဝင်ပတ်ဝန်းကျင်ကကောင်းနေလို့ကောင်းနေတယ်သူတော်ကောင်းနေသူတော်နေလို့ကိုကောင်းနေကြတာတွေကများပါတယ်ဘာလို့ဝေးရှိသေးတယ်လှုပ်ရှားတွေအများကြီးရှိသေးတယ်သူမတော်ဘဲနဲ့ကိုကောင်းအောင်လုပ်နိုင်ဖို့သူတော်အောင်ကိုကောင်းတဲ့သူတော်ကောင်းဖြစ်အောင်ကြိုးစားဖို့လိုသေးတယ်လူဆိုတာအခက်ခဲမကြုံရင်ကိုယ့်ကိုယ်စိတ်ဓာတ်ကြက်ခိုင်တယ်လို့ထင်တာတွေးလိုက်တာနဲ့တပြိုင်နက်တွေးကြုံမှသူကရင်ဆိုင်တွေးမှအဖြေဆိုထုတ်နိုင်တယ်လေမွေဟောက်ဆိုတဲ့ကောင်ကသူ့အတူနေအေးချမ်းချမ်းပဲဒီကောင်သဘောကောင်းတာလို့အောင်းမိတ်မှာအဲ့နေသူ့အတူဒီတိုင်းနေတယ်ဒုံလေးနဲ့သွားမထိုင်နဲ့ရှုဆိုပြီးတော့ပြင်းကြီးထောင်းလာမှာအဲ့ဒါလိုပဲလူတွေရဲ့ဒီကိရိတာတရားတွေဆိုတာဟာစမ်းကျင်ဘက်ကလေးနဲ့သူကြိုက်တာလေးနဲ့မတွေ့နဲ့လောဘအရှုကနေထားလာမှာဒေါသကလည်းထလာမှာမောဟတွေမာမနတွေဒါတွေကထလာတာကြီးပဲအကုန်လုံးအဲ့ဒါတွေကိုအမြဲတမ်းချက်ကင်လုပ်ပြီးတော့အော်မြတ်စွာဘုရားဟာဒီလိုလောဘတွေဒေါသတွေမောဟတွေငါတို့လိုလုံးဝမဖြစ်တော့ပါလားငါတို့လိုမဟုတ်တော့ပါလားအဗ္ဗဓမ္မသန့်စင်မြင့်မြတ်တဲ့ပုဂ္ဂိုလ်ပါလားအရဟကိလေသာမှန်သမျှတွေပယ်တတ်ပြီးသားဖြစ်နေပါပြီလားဒီလိုအဆင့်ရောက်အောင်တို့တွေဟာအများကြီးကြိုးစားရမှာ။အော်မြတ်စွာဘုရားဒီလိုကိလေသာတွေကင်းလို့အရဟံလို့ခေါ်ရတာပါလားလို့ဆိုတာဒါလေးပဲထိုင်တွေးနေလိုက်ဗုဒ္ဓနုတ္တိအဲ့ဒါနော်ပရိကို6ချက်နင်းစင်းနင်းပြီးနင်းစင်းလုံးမနေလောက်เสียမလို့အဲ့ဒါလုံးနေလို့ရှိရင်စိတ်ကပဲရောက်တာပရိဖို့ရောက်တာပရိဖို့ရောက်သွားပြီးတော့ဒီနေ့တော့ဘယ်နှပတ်ရတယ်ဘယ်နှပတ်ကမပြည့်သေးဘူးထမင်းအိုးကမတရားသေးဘူးပရိပတ်ကမပြည့်သေးလို့ဆိုတဲ့အတန်တွေခဏကြာရတယ်သူကပရိပတ်ပြည့်ဖို့ပဲအာယုံဆိုင်နေတာဘုရားကုံတော်ပေါ်ရောက်မှာမဟုတ်ဘူးအဲ့ဒါသူကသူတော့အတိဆုံးပေါ့ဒါတွေးကြည့်တာတချို့ကြတော့ဘယ်လိုလုပ်လို့ဆိုလက်ညှိုးကိုရစ်ပြီးတော့ခါလဲပတိကိုရမ်းတဲ့ပုဂ္ဂိုလ်ရှိသေးတယ်အပတ်ပေါင်းများစွာနော်နောက်တစ်ချိန်ကျတော့အဲ့ဒါလိုဖြစ်တော့ဘုန်းကြီးတို့နီပေါနိုင်ငံသွားတဲ့အခါနီပေါနိုင်ငံဗจิရယာနာလို့ခေါ်တယ်ဗจิရယာနာဆိုတာအခုတိဘက်တွေကျင့်သုံးတဲ့ဗုဒ္ဓဘာသာမျိုးပေါ့တန္တရမန္တရဗจิရယာနာဝစီရယာနာဒိုင်းမွန်ဘိကေလို့ခေါ်တယ်အဲ့ဒီဝစီရယာနာဗုဒ္ဓဘာသာတွေကဘာလို့တုံးဆိုခုနအရဟံဒီနေ့တော့ပရိအပတ်1000ရအောင်စိတ်မယ်တို့1000ရအောင်စိတ်မယ်ဆိုအဲ့ဒီဟာတွေကအဲ့ဒီကလာတာတွေကောနောက်ဆုံးမှသူတို့ပရိမစိတ်နိုင်တဲ့အခါကျဘာလို့တုံးဆိုရင်ဒီတွေ့ဦးကြလိမ့်မယ်နေပေါ်ရောက်တဲ့ပုဂ္ဂိုလ်တွေကဘိန်းလုံးကြီးလှုပ်ထားတယ်အဲ့ဒီဘိန်းလုံးကြီးမှာဩမဏိပရမိဟုံဆိုမဏ္ဍန်ကြီးရေးထားတယ်ဗဇက်ကမဆိုးအားတဲ့အခါကျတော့လက်နဲ့လှဲ့နေကြတာပဲအကုန်လုံးလက်နဲ့လှဲ့ဘယ်နှပတ်ရအောင်လှဲ့မယ်ဆိုတဲ့ဟာနဲ့လှဲ့လက်ညောင်းတာပဲရှိမှာပဲဟိုဒီဖျားကြီးတဲ့သွားပြီးတော့မြုံလားကြီးရုပ်ကြီးတွေသွားပြီးတော့ချက်သွားနှိုက်တယ်ဘယ်မှမအောင်ကြီးရုပ်ကပိုင်းနဲ့ကိုယ်ပိုင်းနဲ့ဘာဆိုင်လဲအဲ့ဒါတော့မစင်စားဘူးကြီးရုပ်ပိုင်းနှိုက်ခဲဆိုငယ်ကတော့နှိုက်ခဲရတယ်နှိုက်ခဲအဲ့တော့နှိုက်ပါများတော့အဲ့နာလေးကဝင်းပြောင်းပြီးတော့နောက်ပေါက်တောင်သွားလားမသိဘူးလူတွေနှိုက်ပုံကတော့မြေကြီးတွေ့လည်းပဲတရားကတကယ်အောင်းမြေဆိုပြီးတော့ယူလိုက်ကြတာချင်းကြီးကိုဟိုကန်ထုအတာကိုရင်းကိုသွားကြည့်လိုက်ပါတယ်ကန်ထလူမှဂျိုက်ကြီးဖြစ်နေပြီမြေကြီးကမြေကြီးပဲလေမြေကြီးကမြေကြီးပဲဒုက္ခအဲ့လိုယုံကြည်မှုတွေအဲ့တော့အောင်းတယ်ဆိုတာကိုယ်တဏ္ဍာမှာပဲရှိတယ်အောင်းတယ်မအောင်းဘူးကကိုယ့်ရဲ့အတွင်းအားကကိုယ်ထဲမှာရှိတယ်အပြင်တွေကိုသွားပြီးတော့အတွင်းအားမယုံကြည်တဲ့လူတွေကအပြင်ကိုပဲသွားရှာနေတတ်တယ်နေရာထူးနေရာမြတ်ဆိုတာမရှိဘူးလားလို့ဆိုတာတင့်လျောက်ပတ်တဲ့နေရာနေရာထူးပဲတရားထုတ်ချင်တယ်ဆိုရင်စိတ်ငြိမ်တဲ့နေရာကိုယ့်ရဲ့အောင်မြေပဲလေလို့ချင်တာသီလဓမြတွေရဲ့အောင်မြေပဲနားတော့ဆိုလို့ရှိရင်လူတွေတိတ်ဆိတ်အိပ်ပြီးတော့ရွာဥနတ်စင်နာဒါသူတို့အောင်မြေပဲလူတွေအိပ်ပြီးဆိုအဲ့ဒီနာသွားပြီးတော့တိုင်ပင်ညှိနှိုင်းပြီးရွာဓမြတိုက်တာလေအဲ့ဒါသူတို့အောင်မြေပဲဒီလိုပဲအဲ့တော့အောင်မြေလို့ထင်ကြတာပေါ့လူတွေကနော်အဲ့တော့ဆိုလိုတာအဲ့ဒါလို့မဟုတ်ဘူး
ခုနကလိုစဉ်းစားမြတ်စွာဘုရားဂုဏ်တစ်ခုချင်းတစ်ခုချင်းစဉ်းစားဂုဏ်တော်လေးတွေမထင်ရှားဘူးဆိုရင်ကိုယ်နဲ့နှိုင်းပြီးတော့ကြည့်ကိုငါတို့ကဒီလိုအနေထားမျိုးရှိတယ်မြတ်စွာဘုရားကဒါမျိုးတွေမရှိဘူးဟောအဲ့တော့ပို့ပြီးတော့စိတ်ထဲမှာဘုရားကိုကြည်ညိုလာတဲ့စိတ်တွေပေါ်လာသည်ထီအောင်အဲ့ဒါလို့စဉ်းစားပါတဲ့ကဲအဲ့ဒါလို့စဉ်းစားနေတာဘာအကျိုးရှိတုံးလို့မေးမယ်မြတ်စွာဘုရားရဲ့ဂုဏ်ကိုအခုလို့ထိုင်စဉ်းစားနေခြင်းအပြင်ဒါတရားအထုတ်နေတယ်လို့ပြောတာနော်ဘုရားနုတ္တိပွားနေတယ်လို့ပြောအဲ့ဒါလို့ထိုင်စဉ်းစားနေတဲ့အခါမှာဘာတွေဖြစ်တုံးဆိုအဲ့ဒီအချိန်မှာလိုချင်တဲ့တဏှာရာဂဆိုတာဖြစ်လာကိုယ့်ကိုစဉ်းစားကြည့်လေဘုရားကုံကိုစဉ်းစားနေတဲ့အချိန်မှာဒီကာမဂုဏ်အာယုစိတ်မလာဘူးလေရာဂမဖြစ်ဘူးမုန်းတိတဲ့ဒေါသလည်းဖြစ်မလာဘူးမတိဘူးဆိုတာလည်းမဖြစ်ဘူးဘုရားကုံကိုတိလာလေစဉ်းစားနေတော့မတိဘူးဆိုတာမဖြစ်ဘူးမောဟမဖြစ်ဘူးအဲ့တော့ရာဂလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးအဲ့ဒီအချိန်မှာငြိမ့်နေတယ်လို့ခေါ်တယ်သူကသူငြိမ့်တာလားဆိုမဟုတ်ငြိမ့်တတ်တာအကယ်၍သာဘုရားကုံတော်အာယုံမပြုဘူးဆိုရင်ဒီချိန်တစ်ခုဖြစ်နေမှာနောက်ဆုံးဘာမှမဖြစ်ဘူးဆိုရင်မောဟဖြစ်နေမှာနော်အဲ့ဒီမောဟတောင်မဖြစ်ဘူးသိနေသည့်အတွက်ကြောင့်မောဟမဖြစ်ဘူးရာဂလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးဆိုဟောကိလေသာတွေကို subjugate လုပ်တယ်ဖိနှိပ်ချုပ်ချယ်ထားလိုက်တာကြည့်ဖြစ်ခွင့်မရအောင်တားထားတဲ့သဘောအဲ့ဒီချိန်အဲ့ပြောနေလို့မဖြစ်တာကတမျိုးတားတာမဟုတ်ဘူးဒါကအခုကအသိစိတ်ရှိနေရဲ့တန်းနဲ့မဖြစ်အောင်လုပ်ထားတာအဲ့ဒါတားတာပဲဆေးတောက်ပြီးတော့လေ့ကျင့်နေတာပဲတဏှာကြီးတားလိုက်တဲ့ဆိုရင်တဏှာကြီးသာဟိုကောင်လေးနောက်ဆုတ်သွားရပြီလေနောက်ဆုတ်သွားပြီရှစ်တက်လာလို့မရတော့တဏှာကြီးအားထုတ်လိုက်တယ်အရဟံဂုံတော်ပေါ်မှာစိတ်ရောက်နေတယ်ရာဂမဖြစ်ဘူးဒေါသမဖြစ်ဘူးမောဟမဖြစ်ဘူးဘုရားဂုံတော်ပေါ်မှာစိတ်ဟာတစ်ဖြောင်းနဲ့တစ်ဆက်တည်းဖြစ်နေဖြစ်လာပြီးတော့စိတ်ထဲမှာဘုရားဂုံတော်ကိုကြည့်ပြီးတော့ကြည်နူးဝမ်းသာလာတယ်ပါမောဇ္ဇဝမ်းသာကြည်နူးလာတော့ပီတိတွေဖြစ်လာတယ်ပီတိပါမောဇ္ဇတပမုဒိတတပီတိဝမ်းသာလာလို့ရှင်ပီတိတွေဖြစ်လာပီတိမနတကာယောပတ္တမတိပီတိဖြစ်လာလို့ရှင်ကိုယ်လေးဟာငြိမ်းချမ်းလာတယ်ငြိမ်းချမ်းလာတယ်ဆိုလို့ရှင်ဟောဘာဖြစ်လာတော့ဆိုပတ္တတကာယောဒုက္ခဝေဒိတိချမ်းသာကိုခံစားလာရတယ်စိတ်ချမ်းသာတယ်ကိုယ်ချမ်းသာတယ်ဖြစ်လာဟောချမ်းသာရင်ဘာဖြစ်ဒုက္ခိနောစိတ်တံတမာတိရဲ့ဒီချမ်းသာတဲ့ပုဂ္ဂိုလ်ရဲ့စိတ်လေးဟာငြိမ်းလာတယ်ငြိမ်းလာတာတမာတိရတမာတိရလာတဲ့အခါကျတော့သိကျင်တာကိုအာရုံပြုလိုက်တာနဲ့တမာဟိတောယထာဘုဒ္ဓံသာနာတိတမာဟိတတယထာဘုဒ္ဓညာနာဒတနာတမာတိရှိလာတဲ့အခါကျဖြစ်မှန်တွေကိုသိလာတယ်လို့ဆိုဟောဒါဂုဏ်တော်ပွားခြင်းအကျိုးတစ်ခုကဒါလို့ဆိုလို့တယ်နော်အဲ့လိုမဟုတ်ဘဲနဲ့ဂုဏ်တော်ပွားလို့ငါစီးပွားတွေတက်လာတယ်တို့မရသေးတဲ့ကြွေးတွေရလာတယ်တို့အဲ့ဒါတွေသွားလို့ရင်ကတော့လောဘတွေပြန်ထူထောင်တာနဲ့ထူးထူးပဲဘာမှမထူးဒါတွေနဲ့မဆက်ဆက်ရဘူးဒါတွေနဲ့မတွေးရဘူးအကျိုးအမြတ်ဆိုတာအဲ့ဒါချက်ချင်းရတဲ့အကျိုးအမြတ်နော်ဒီအကျိုးအမြတ်ကိုလူတွေကအတိမမပြုဘယ်ဟာမှအတိမပြုလို့ဆိုကြွေးရစရာရလာရင်အတိမပြုတယ်တစုံတစ်ခုရောင်းရလို့ပတ်စံရလာရင်အတိမပြုလာတယ်အဲ့ဒီကြမှာရတယ်လို့ထင်တာခက်တာကနော်ဘုရားကိုအာရုံပြုလို့ရာဂဒေါသမောဟတွေကိုနှိမ်လိုက်နိုင်တာကိုအကျိုးလို့မထင်ဘူးအဲ့ဒါအကျိုးကြီးမားတဲ့အကျိုးအလွန်ကိုကြီးမားတဲ့အကျိုးကိုရလိုက်တာခုနငွေကြေးဥစ္စာဒဏရတာမကြီးမားဘူးအလွန်သေးငယ်တဲ့အရာတွေဒါတွေကလည်းမဆိုင်ဘူးဒါကြောင့်ဖြစ်တာမဟုတ်ဘူးအဲ့တော့လက်တွေ့တရားထိုင်လိုက်တာနဲ့တပြိုင်နက်ဒီလိုဖြစ်လာအဲ့ဒါအရဟံဆိုတဲ့ဗုဒ္ဓနုတ္တိကိုပွားပြီးတော့အားထုတ်မယ်ဆိုမြတ်စွာဘုရားဒီသူဗုဒ္ဓယဟန်ရဲ့အတိတ်ဘဝမှာအဲ့ဒီမြတ်စွာဘုရားသခင်ကိုရောမြတ်ကရှင်သူပြပိုက်သူကအဲ့ဒီတုန်းကယသိသူ့ကိုဗာပြောတော့ဆိုဘာဝေဟိဗုဒ္ဓနုတ္တိဘာဝနာနမနုတရံဘာဝနာတွေထဲမှာဒီလောကမှာမြတ်စွာဘုရားအမြတ်ဆုံးဖြစ်သောကြောင့်ဘုရားကိုအာယုံပြုပြီးတော့တတိဖြစ်ပွားမှုအတိညာဖြစ်ပွားမှုအဓိကတော့တတိပဲเนาะဘုရားကိုအာယုံပြုပြီးဘုရားကုံပေါ်မှာတတိဖြစ်မှုဆိုတဲ့ဘာဝနာတရားဟာအမြတ်ဆုံးသောဘာဝနာတရားဖြစ်တယ်ဘာဝေဟိဗုဒ္ဓနုတ္တိအဲ့ဒီအမြတ်ဆုံးသောဗုဒ္ဓနုတ္တိဘာဝနာတရားကို
ပွားများပါတဲ့ဘုရားနုတ္တိကိုပွားများမယ်ဆိုရင်ဘာဖြစ်လဲပုရိယိတ္တိမာနတံမင်းရဲ့အလိုဆန္ဒတွေပြည့်လာပါလိမ့်မယ်ဒီလိုဆိုတာနော်အဲ့တော့အလိုဆန္ဒအလိုဆိုဒီမှာဟိုတခြားတွေလည်းတော့မတွေးလေနဲ့အလိုဆန္ဒပြေးသွားတယ်ဆိုတာတခြားတွေတော့မတွေးနဲ့အဲ့တော့ဒီလိုဘုရားဆွစုကဟောခဲ့တဲ့ဘုရားနုတ္တိကမ္မထာကိုယနေ့ပွားများအထုတ်ပြီးတော့ကြည့်ပေါ့ဘုရားနုတ္တိပွားများအထုတ်ခြင်းဟာဒီအာဒါကြီးကသမထာကြီးပါလို့သွားပြီးတော့မပြောလိမ့်နဲ့နော်ဘုရားနုတ္တိပွားများအထုတ်ခြင်းဟာမိမိရဲ့တဏ္ဍာမှာဒီအခြေအနေကောင်းတွေအများကြီးဖြစ်ပေါ်စေပြီးတော့တရားစွမ်းအားတွေတတိစွမ်းအားတွေပညာစွမ်းအားတွေတိုးတက်လာပါလိမ့်မယ်ဒါကြောင့်မို့လို့ယခုချိန်ကစပြီးတော့မိမိတို့ထိုင်မဲ့ဣရိယာပုတ်လေးကိုပြင်ပြီးတော့ထိုင်ကြပေါ့ထိုင်ပြီးတော့အခုပြောခဲ့တဲ့မြတ်စွာဘုရားရဲ့ဂုဏ်တွေကိုထိုင်ပြီးတော့စဉ်းစားတာဘုရားဂုဏ်ကိုအာယုံပြုပြီးတော့ဘုရားနုတ္တိကမ္မထာကိုစတင်ပြီးတော့ရှုမှတ်ပွားများကြရအောင်ကိုကြိုက်တဲ့ဂုဏ်တော်လေးတစ်ခုကိုခေါင်းဉာဏ်နဲ့မှပေါ်လာသည့်ထိအောင်အရဟံနဲ့ပဲပွားပွားသမ္မာသမ္ဗုဒ္ဓနဲ့ပဲပွားပွားဒီနော်ဝိဇ္ဇာစရဏဂုံနဲ့ပဲပွားပါသူကတနုတ္တရောလောကဝိနုတ္တရောပုရိသဓမ္မတာရတိလောကဝိတုနုတ္တရောပုရိသဓမ္မတာရတိဘယ်ခုံနဲ့ပဲပွားပွားကိုယ်စိတ်ထဲမှာကြည်နူးရလေးနဲ့အဲ့ဒီခုံကိုအာယုံပြုတ်ပြီးတော့စိတ်ထဲမှာစင်စစ်မပြတ်ဖြစ်အောင်ဘုရားနဲ့တတိကမ္မထာကိုအားထုတ်မဲ့ပုဂ္ဂိုလ်တွေကဆက်လက်ပြီးတော့တရားထုတ်ကြဖို့